မာလီနိုင်ငံရဲ့အလဲပိုင်းမှာတနတ်သမားတွေဝင်ရောက်ရန်ကားကဲမှုကြောင့်လူပေါင်းများစွာတိစုံသွားတဲ့တဲ့ရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မာလီနိုင်ငံအလဲပိုင်းကကျေးရွာတွေမှာရခိုင်တပတ်စနေနေ့ကအမည်မသိတနတ်သမားတွေဝင်ရောက်ရန်ကားခဲ့တာကြောင့်လူပေါင်းများစွာတိစုံခဲ့ရကြောင်းသိရပါတယ်။ကုလရေးလုံခြုံရေးကောင်စီကစေလွှတ်တဲ့အချက်အလက်ရှာဖွေရေးအဖွဲ့ဝင်တွေကွင်းစစ်စစ်ဆေးလေ့လာနေစဉ်တိုက်ခိုက်မှုကြုံတွေ့ခဲ့ရတာဖြစ်ပြီးရွှေထုတ်လုပ်တဲ့ဒေသကတစဉ်စူပူမှုတွေဟာအာဖရိကနောက်ပိုင်းဆာဟာဒေသထိပါကူးစက်နေတာလည်းဖြစ်ပါတယ်။အကြံဖတ်သမားတွေအနေနဲ့အဆိုပါဒေသကရိုးရဝတ်စုံတွေကိုဝတ်ဆင်ထားပြီးကျေးရွာတွေထဲကလူများပြားကိုတနက်နဲ့ပြတ်သက်ခဲ့ကြောင်းဒေသကမျက်မြင်သက်သေတွေကပြောဆိုထားသလိုတနက်သမားအများစုဟာအခုလိုပြစ်ခတ်နေတာဟာ၎င်းတို့ရဲ့အကြံဖတ်ခေါင်းဆောင်တွေကိုဖမ်းဆီးချေမှုန်းခံရခြင်းနဲ့လည်းသက်ဆိုင်ကြောင်းဒေသခံတွေကသုံးသက်ပြောဆိုနေကြပါတယ်။မာလီစစ်တပ်ရဲ့စစ်စင်ကြီးတွေကလည်းမကြသေးမီကာလကစစ်သားဦးရေ23ဦးတေဆုံးခဲ့ရပြီးမာလီအစိုးရရဲ့ပြောရေးဆိုခွင့်ရှိသူအမ်ဒူခိုရှာရဲ့ပြောဆိုချက်ထဲမှာတော့ယခုတစ်ပတ်အကြမ်းဖက်မှုကြောင့်လူဦးရေ159ဦးတေဆုံးခဲ့ကြောင်းလည်းသိရပါတယ်။ဂျီဟစ်အုပ်စုအနေနဲ့အယ်ကိုင်ဒါနဲ့အစ္စလာမ်အစိုးရအဖွဲ့ရေစီကိုအဆက်အသွယ်တွေပြုလုပ်နေကြောင်းလည်းသိရတယ်လို့မာလီလယ်ပိုင်းကဖူလန်အနေနဲ့ဒွန်ဇိုတို့အကြောင်းဖြစ်ပေါ်နေတဲ့ဘာသာရေးနဲ့မျိုးနွယ်စုပြဿနာတွေကိုအခွင့်ကောင်းရယူနေကြတာလည်းဖြစ်ပါတယ်။ပြင်သစ်စစ်တပ်အနေနဲ့မာလီလယ်ပိုင်းကိုဝင်ရောက်ထိန်းချုပ်ဖို့ကြိုးစားနေတယ်လို့အခုလိုဖြစ်ပေါ်တဲ့နေရာဒေသတွေစီမှာအမေရိကန်ခြေလင်တပ်100ကျော်နဲ့ပြင်သစ်ဘက်ကစစ်သား4500ကျော်လည်းရောက်ရှိနေတာကြောင့်2023ခုနှစ်ကလေးကအစ္စလာမ်အုပ်စုဟာပြန်လည်ဖွဲ့စည်းကအားကောင်းအောင်တိုက်ခိုက်နေခြင်းဖြစ်ကြောင်းလည်းနိုင်ငံတကာသတင်းတွေမှာဖော်ပြနေကြပါတယ်။